နေ့ Social Sharing Corner ကနေပြီးတော့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ PDF ထဲမှာ dimension ဘယ်လိုတိုင်းမလဲဆိုတာကိုပြပြပေးသွားမှာပါကျွန်တော်တို့က PDF file မှာရှိတယ် AutoCAD file မှာရှိဘူးဆိုလို့ရှိရင် dimension နဲ့တိုင်းကျင်တယ်ဆိုလို့ရှိရင်ဘယ်လိုတိုင်းမလဲပေါ့နော်PDF ကနေပြီးတော့ဓာတ်ရိုက်တော့တိုင်းလို့မရဘူး AutoCAD ထဲကို attach တွဲပြီးတော့ scale ပြန်ချိန်ပြီးတော့မှပြန်တိုင်းရပါမယ်အတိအကျမဟုတ်ရင်တော့မှအနည်းဆက်ဆုံး dimension ရနိုင်ပါတယ်အခုဒီ PDF လေးပေါ့နော်အခုဒီ PDF တစ်ဖိုင်ပေါ့နော်ဒီ PDF ဖိုင်လေးအခုမြင်နေရတဲ့ PDF ဖိုင်လေးကိုကျွန်တော်တို့က dimension တွေတိုင်းကျင်တယ်ပေါ့နော်ဒါကနမူနာပေါ့dimension တိုင်းကျင်တယ်ဆိုရင်ပထမဆုံး AutoCAD file နဲ့ကို attach တွဲလိုက်မယ် attach ကဘယ်လိုတွဲမလဲဆိုရင် file attach ပြီးတော့လို့ရှိရင်ကိုတွဲကျင်တဲ့ file လေးကိုတွားပြီးတော့ရွေးရမယ်အခုဒီမှာပေါ်မလာဘူးကျွန်တော် desktop ပေါ်မှာတင်ထားတယ် desktop ပေါ်မှာပေါ်မလာဘူးဘာလို့လဲဆိုတော့ဒီမှာ file အတိုင်းမှာ all image file ဖြစ်နေအဲ့တော့ကျွန်တော်တို့ PDF file လို့ချင်တာမို့လို့ file အတိုင်းမှာ PDF ကိုပြောင်းလိုက်မယ် PDF file ပြောင်းလို့ရှိရင်ဒီမှာ PDF file လေးပေါ်လာမယ် PDF file ကိုဆက်လက်ပေးပြီးတော့ဒီ box လေးပေါ့နော် attach PDF ဆိုတဲ့ box လေးပေါ်လာလို့ရှိရင် scale ရဲ့အောက်မှာ specify on screen ကို click နှိပ်ပြီးတော့ okay နှိပ်လိုက်ပါမယ်နှိပ်ပြီးတော့ဒီပေါ်မှာ click ချလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီ PDF file ရဲ့ AutoCAD ထဲကိုရောက်လာသူ့ဆက်လက်ပေးလို့ရှိရင်ဒီတစ်ဖိုင်လုံးကိုဆက်လက်ဝင်သွားမှာပေါ့နော်ဒီလိုတစ်လိုင်းချင်းစီကိုလိုက်ပြီးတော့ဆက်လက်ပေးလို့မရအောင်ဆိုတော့ specify on screen ကိုမနှိပ်လို့ရှိရင်သူကဘယ်နေရာမှာပေါ်မလဲဆိုတာမသိဘူးပေါ့နော်ဒီလိုဒီ X နဲ့ Y နဲ့ down လေးမှာပေါ်မှာအဲ့ဒါကိုကျွန်တော်တို့လိုက်ရှာရမှာ I specify on screen ကိုနှိပ်ထားလို့ရှိရင်ကြတော့ကို click နှိပ်တဲ့နေရာမှာပေါ်မှာဒီပုံကြီးကအရင်ကိုအခုပေါ့နော်ဒီမှာ dimension တိုင်းကြည့်လိုက်လို့ရှိရင်ကြတော့2288ပေဖြစ်နေပုံရအရင်ကြီးနေဆိုတော့ကျွန်တော် scale ပြန်ပြီးချုပ်ပါမယ် scale ပြန်ရှုံမယ်ဆိုရင်ရိုးရိုးပေါ့နော်လောလောဆယ်ရိုးရိုး scale နဲ့ရှုံမယ် SC enter နဲ့ကိုလိုချင်တဲ့လောက်ပေါ့နော် 0.01 ဖြစ်ဖြစ်ဒါဆိုအပုံ100 1/100ပေါ့နော် 1/100 ရှုံလိုက်တဲ့ပုံစံမျိုးဖြစ်သွားမှာပေါ့ဒါလောက်ဆိုရင် dimension တိုင်းကြည့်မယ်ဆိုရင်22ပေပေါ့နော်အခုအဲ့ဒါဆိုရင်အခုကျွန်တော်တို့ကဒီမှာဒီ dimension ကိုတိုင်းကျင်တယ်ပေါ့နော်တိုင်းကျင်တယ်ဆိုလို့ရှိရင် dimension အတိအကျရအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်အရင်ဗီဒီယိုမှာ scale reference 3နည်းလေးကိုအသေးစိတ်ပြောပြထားရှိပါတယ်အဲ scale reference 3နည်းလေးကိုသုံးပြီးတော့ခါကြတော့dimension တိုင်းလို့ရအောင်လို့ scale ချိန်မယ်ပေါ့နော်အဲ့ဆိုရင်ပထမဆုံးကျွန်တော် line တစ် line ဆွဲမယ်အခုဒီမှာ6ပေ line တစ် line ဆွဲလိုက်မယ်6ပေဆိုပြီးတော့ line တစ် line ဆွဲလိုက်မယ်ဒီအစိမ်းရောင် line လေးပေါ့နော်ဒီအစိမ်းရောင် line လေးပြီးတော့လို့ရှိရင်ဒီ6ပေရဲ့အပေါ်မှာ line တစ် line ထပ်ဆွဲလိုက်မယ်အဲ့ဒါကိုကျွန်တော်တို့ကဒီအနီရောင် line နဲ့ထားမယ်ဆိုလိုချင်တဲ့သဘောကဒီ line လေးက6ပေပြည့်တယ်အစိမ်းရောင်တွေက6ပေပြည့်တယ်ဆိုတော့ဒီအနီရောင် line လေးကိုအစိမ်းရောင် lash အတိုင်းရသွားလို့ရှိရင်ဒီ drawing ရ scale ကြိုက်သွားမှာပေါ့နော်အဲဆိုရင်ပထမဆုံး line နှစ်ခုကို end point လေးညီအောင်ထပ်ထားမယ်ထပ်ထားပြီးတော့ scale reference ကိုစသုံးတော့မယ်နော် SC enter ဆိုပြီးတော့ဆက်လက်ပေးမယ် object ကိုဆက်လက်ပေးမယ် object ကတော့ဒီ PDF file ကိုဆက်လက်ပေးရတာနောက်ထပ်ကဒီအနီရောင် line လေးကိုထပ်ပြီးတော့ဆက်လက်ပေးမယ်ဆက်လက်ပေးပြီးသွားလို့ရှိရင် enter ခေါက်မယ် specify base point ဆိုတဲ့အတွက်ကြောင့်ဒီ line နှစ် line ရဲ့ဒီ end point လေးမှာ click ချမယ် line နှစ် line ရတယ်လို့ end point လေးတူးနေမှရပါမယ်နော် end point လို့ click ချမယ်ပြီးလို့ရှိရင် reference ကိုနှိပ်မယ် enter ကိုနှိပ်လိုက်ရတယ် reference လောက်ကိုသတ်မှတ်ပေးပါဆိုတဲ့အတွက်ကြောင့်ကျွန်တော်တို့က first point click second point ကအနီရောင် line ရဲ့အစွန်းမှာ click first point click second point click click နှိပ်ပြီးသွားလို့ရှိရင် new line ဆိုတဲ့အတွက်ကြောင့်အစိမ်းရောင် line လေးရဲ့ end point မှာသွားပြီးတော့ချလိုက်မယ်ဒါဆိုရင် line 2 line တော့9ပြီဖြစ်သွားမယ်
အစိမ်းရောင်လိုင်းနဲ့9ပေအနီရောင်လိုင်းနဲ့9ပေဒီ dimension လေးကလည်း9ပေဖြစ်သွားမယ်ဒါဆိုလို့ရှိရင် AutoCAD နဲ့ PT နဲ့ dimension ကောက်သွားပါတော့ဒီ17ပေကလည်း17ပေဖြစ်သွားမယ်အတိအကျကြီးတော့မရနိုင်ဘူးဒီမှာ 0.05 ပို့သွားတယ်ပေါ့နော်အတိအကျကြီးရတော့မရနိုင်ဘူးဒါပေမဲ့အနည်းဆက်ဆုံးတော့တိုင်းလို့ရတယ်ဒါဆိုရင်10ပေ dimension ကလည်း10ပေဖြစ်သွားမယ်ကျွန်တော်တို့ဒီတိုင်းထားတဲ့စားတဲ့ကိစ္စမရှိဘူးတိုင်းထားတဲ့ဟာတွေသိရတယ်ဆိုလို့ရှိရင်ဒီရှိုးကန်အိမ်သာ dimension ဘယ်လောက်ရှိလဲတိုင်းကျင်လို့ရှိရင်ကြာဆိုရင်6ပေလို့ကျွန်တော်တို့သိနိုင်တယ်ဒီအားဆိုရင်4ပေလို့သိနိုင်တယ်အဲ့လိုပေါ့နော်မတိုင်းထားတဲ့ဟာတွေကိုကျွန်တော်တို့တိုင်းကျင်လို့ရှိရင်ကြာတော့ဒီနည်းလေးနဲ့သုံးပြီးတော့တိုင်းလို့ရပါတယ်ဒါကတော့ AutoCAD ထဲမှာ PDF ကို attach တွဲတယ် reference skill reference လုပ်ပြီးတော့ခါကြတော့ PDF file တွေကို dimension တိုင်းလို့ရအောင်လုပ်တဲ့နည်းလေးပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါလိမ့်ရှင်